ကပ္ပုချံခန်းကြီး19အငယ်1မှ3ကောင်းကင်တမန်နှစ်ပါးတို့သည်ညာဥအချိန်၌တောတို့မြို့သို့ရောက်လာ၏လောထသည်မြို့တကားဝ၌ထိုင်လျက်သူတို့ကိုမြင်လျင်ခရီးဥချိုပြုခြင်းငှာထား၍မြေ၌ဥညွတ်ချလျက်အကျွန်ုပ်သခင်တို့ကိုရော်တို့ဂျွန်ဤအိမ်တို့ဝင်၍တညလုံးနေကြပါခြေကိုဆေးကြပါနာနဲ့စောစောထား၍ကြွတော့ကြပါလို့ဟုဆိုလေ၏။ကောင်းငင်တမန်တို့ကငါတို့ဒီမဝင်တညလုံးလမ်း၌နေတော့မည်ဟုဆိုတော်လေ။ကြက်ကြက်တွေးဆောင်သောကြောင့်တဖန်လောတနေရာသို့လှည့်၍သူ၏အိမ်သို့ဝင်ကြ၏။လောတလည်းသူတို့အဖို့ပွဲလို့၍တဆေးမပါသောမုန်ကိုပေါင်းပြီးမှသူတို့သည်စားကြ၏။အငယ်၄မှ၁၁ထိုသူတို့သည်မအိမ်မီတော်တို့မြို့သားယောက်ျားအကြီးအငယ်အရရကလာသောသူအပေါင်းတို့သည်အိမ်ကိုဝိုင်း၍လောတကိုဟစ်ခေါ်လျက်ယနေ့ညမှတင်းအိမ်တို့ဝင်သောလူတို့သည်အပေမှရှိသည်နီထိုသူတို့နှင့်ငါတို့သည်ဆက်ဆံလူသည်ဖြစ်၍ငါတို့ထံသို့ထွက်စေလောဟုဆိုကြ၏လောတသည်လည်းတကားပြင်မှသူတို့ထံသို့ထွက်၍မိမိနောက်၌တကားကိုပိတ်ပြီးလျှင်ညီကိုယ်တို့အာရမအမှုကိုဤမြတ်လောက်မပြုကြပါနှင့်အကျွန်ုပ်၌ယောက်ျားနှင့်မဆက်ဆံသောသမီးနှစ်ယောက်ရှိပါ၏သူတို့ကိုတင်တို့ထံသို့ထုတ်ရသောအခွင့်ကိုပေးကြပါလော့သူတို့၌ပြုကျင်သမျှပြုကြပါလော့ဤလူတို့၌အလင်းမပြုကြပါနှင့်အကြောင်းမူကားသူတို့သည်အကျွန်ုပ်အိမ်မိုးအရိတ်ကိုခိုးနေပါ၏ဟုတောင်းမှန်တော်လဲသူတို့ကဆုတ်လော့ဟုဆိုကြ၏တပံကတင်းဒီတဲခိုခြင်းငါသာရောက်လာသည်နှင့်တရားသူကြီးလောက်ရမည်လောယခုမှထိုသူတို့၌ပြုသည်ထက်တင်း၌သာ၍သို့သောအမှုကိုပြုမည်ဟုဆိုလျက်လောတကိုကြက်ကြက်ဖိ၍တကားကိုလည်းပောက်ခွဲချိုးဖဲ့ခြင်းငါချင်းလာကြ၏ထိုအခါကောင်းငေတမန်တို့သည်လက်ကိုဆန့်၍လောတကိုမိမိတို့နေရာအိမ်အတွင်းသို့ဆွဲသွင်းပြီးလျှင်တကားကိုပိတ်ကြ၏အိမ်တကားနာမှာရှိတော်သူအကြီးအငယ်တို့ကိုမျက်စိကန်းစေခြင်းကဒဏ်ခတ်သဖြင့်သူတို့သည်တကားကိုရှာ၍ပင်ပန်းခြင်းသို့ရောက်ကြ၏အငယ်၁၂မှ၁၄ကောင်းကင်တမန်တို့ကလည်းဤအရ၌သင်နှင့်ဆိုင်တော်သူရှိသေးသလောသာသမီသမက်မြို့ထဲမှသင်၌ရှိသည်များကိုဤအရကထုတ်ဆောင်လောဤရက်ကိုငါတို့သည်ဖြည့်စည်းရမည်အကြောင်းမူကားအရက်သားတို့သည်ထာဝရဘုရားရှေ့တော်မှာအလွန်ကြွေးကြော်ခြင်းရှိသည်ဖြစ်၍ဖြည့်စည်းစေခြင်းကထာဝရဘုရားသည်ငါတို့ကိုဆေလွတ်တော်မူပြီးဟုလောတအားပြောဆိုကြ၏လောတထွက်၍တမီးနှင့်ဆုံဖက်တော်သူမိမိတမက်တို့အားထကြဤရက်မှထွက်သွားကြဤမြို့ကိုထာဝရဘုရားဖြည့်စည်းတော်မူမည်ဟုဆိုတော်လေကြည်စားဟန်ရှိသည်ဟုသမက်တို့သည်ထင်ကြ၏အငယ်၅မှ၁၆မိုးတောက်တော့ခါကောင်းကင်တမန်တို့သည်လောတကိုဆော်လျက်တင်းဒီထ၍ဤရက်၌ရှိသောမယားနှင့်သမီးနှစ်ယောက်တို့ကိုဖြူသွားလောသို့မဟုတ်မြို့ဤအပြစ်၌ဆုံးခြင်းသို့ရောက်လိမ့်မည်ဟုဆိုတော်လေသူသည်ဖြင့်နှွဲသောအခါထာဝရဘုရားတနာတော်မူသောကြောင့်ကောင်းကင်တမန်တို့သည်သူနှင့်သူ၏မယားသူ၏သမီးနှစ်ယောက်တို့ကိုလက်ဆွဲ၍မြို့ပြင်သို့ထုတ်ဆောင်ကြ၏အငယ်၁၉မှ၂၆ပြင်သို့ရောက်သောအခါတင်းသည်အသက်ချမ်းသာရခြင်းငှာပြေလောနောက်သို့လှည့်၍မကြည့်နှင့်မြည်ညီသောအရ၌အလင်းမနေနှင့်တောင်ပေါ်သို့ပြေလောသို့မဟုတ်ဆုံးလိမ့်မည်ဟုဆိုလေ၏လောတကလည်းအကျွန်ုပ်သခင်ထိုသို့မဆိုပါနှင့်ယခုမှကိုရော့ကျွန်သည်ရှေ့တော်၌မျက်နှာရပါပြီအကျွန်ုပ်အသက်ချမ်းသာစေသည်ဖြင့်အကျွန်ုပ်၌ပြုတော်မူသောဂုဏကျေးဇူးများပြားလှပါ၏ဘေးလွတ်၍တောင်ပေါ်သို့မပြေးနိုင်ပါဘေးတစုံတစ်ခုတွေ့၍တေးမီကိုစိုးရင်ပါ၏ကြည်ပါထိုမြို့ဤပါ၏ပြေးသာပါ၏ငယ်သောမြို့လည်းဖြစ်ပါ၏ဘေးလွတ်၍ထိုအရက်သို့ပြေးပြရစေထိုမြို့သည်ငယ်သောမြို့မဟုတ်လောတို့ပြေးလျင်အသက်ချမ်းသာရပါမည်ဟုလျှောက်ဆို၏ထိုသူကလည်းကြည်ပါဤအမှုရာ၌လည်းဒ
တင်ဤစကားကိုငါနားထောင်စေခြင်းဟာထိုမျိုးအတွက်တောင်းမှန်သောကြောင့်ငါမဖြစ်စီဘေးလွတ်ခြင်းဟာထိုမျိုးတို့အလင်းမြန်ပြေလော့ထိုမျိုးတို့မရောက်မီငါသည်အပေအမှုကိုမျှမပြုတ်နိုင်ဟုဆိုလေ၏ထိုကြောင့်ထိုမျိုးကိုဇောယမျိုးဟုသမုတ်ကြ၏လောတသည်ဇောယမျိုးတို့ဝင်သောအခါမြေကြီးပေါ်မှနေထွက်ခြင်းဖြစ်သည်ထိုအခါသောရဖျားဒီကောင်းကင်ထက်အထံတော်မှတောတို့မျိုးနှင့်ဂေါ်မောရမျိုးအပေါ်တို့ကဲ့နှင့်မိမိုးကိုရွာစေတော်မူ၏ထိုမျိုးတို့ကို၎င်းဂျိုင်းအရက်တလျှောက်လုံးကို၎င်းမြို့သားအပေါင်းတို့ကို၎င်းမြေ၌ပေါက်သမျှကို၎င်းမှောက်လှဲတော်မူ၏လောတ၏မယားမူကားနောက်သို့လှက်ကြည့်ပြီးစားတိုင်ဖြစ်လေ၏အငယ်၂၉မှ38နန်းနေစောစောအာပြဟန်ဒီထ၍သာဝရဖျားရှိတော်၌ရက်နေသောအရက်တို့တွားပြီးလင်သောတို့မျိုးနှင့်ဂေါမောရမျိုးမှစသောဂျိုင်းအရက်တလျှောက်လုံးကိုကြည့်ရှု၍မိဖို့၌အခိုးခဲ့သို့တပီလုံးအခိုးတက်သည့်ကိုမြင်နေ၏ထို့သောဖျားသခင်သည်ဂျိုင်းထဲမှရှိသောမျိုးတို့ကိုဖျက်ဆီးသောအခါအာပြဟန်ကိုအောင်းမေ့တော်မူ၏လောတနေသောမျိုးတို့ကိုမှောက်လဲသောအခါမှောက်လဲရာထဲကလောတကိုလွတ်လိုက်တော်မူ၏လောတသည်ဇောယမျိုးမှထွက်၍သမီးနှယောက်နှင့်တကွတောင်ပေါ်မှနေ၏ဇောယမျိုး၌မနေဝွင့်၍သမီးနှယောက်နှင့်တကွဥမင်၌နေ၏သမီးအကြီးကငါတို့အဖအိုပြီးမြေကြီးသားအပေါင်းတို့၏ဘာသာတိုင်းငါတို့ထံသို့ဝင်ရသောယောက်ျားတယောက်မျှမြေပေါ်မှမရှိလာကြငါတို့အဖကိုစပြည့်တိုက်ကြဆိုငါတို့အဖ၏အမျိုးအနွယ်ကိုစောင့်မ၍သူနှင့်အိတ်ကြဆိုဟုညီမကိုပြောဆို၏ထိုနေ့ညမှသူတို့သည်အဖကိုစပြည့်တိုက်ပြီးလျှင်တမိအကြီးသည်ဝင်၍အဖနှင့်အိတ်လေ၏သူအိတ်ကြောင်းကို၎င်းထကြောင်းကို၎င်းအဖမတီးလက်ဖြန်နေတွင်အကြီးကလည်းမနေ့ညမှငါသည်အဖနှင့်အိတ်လေပြီယနေ့ညတပံသူကိုစပြည့်တိုက်ကြဆိုတင်းဒီဝင်၍အဖအီအမျိုးအနွယ်ကိုစောင့်မခြင်းဟာသူနှင့်အိတ်လော့ဟုညီမကိုပြောဆို၏ထိုနေ့ည၌လည်းသူတို့သည်အဖကိုစပြည့်တိုက်ပြီးလျှင်အငယ်ဒီဝင်၍အဖနှင့်အိတ်လေ၏အိတ်ချောင်းကို၎င်းထချောင်းကို၎င်းအဖမတီးထိုတို့လောတ၏တမိနှယောက်တို့သည်မိမိအဖအားဖြင့်ပရိတ်တရေဆွေးနေ၏တမိကြီးသည်သားကိုဖွား၍မောဘအမိဖြင့်မှဲ့လေ၏ထိုသူသည်ယနေ့တိုင်အောင်ရှိသောမောဘအမျိုးသားတို့၏အဖဖြစ်သည်။တမိအငယ်သည်လည်းသားကိုဖွား၍ဘေနေမိအမိဖြင့်မှဲ့လေ၏ထိုသူသည်ယနေ့တိုင်အောင်ရှိသောအာမုံအမျိုးသားတို့၏အဖဖြစ်သည်။